မြစ်တာနဲ့ပဲအုပ်ချုပ်တာမင်းတို့ကလည်းငါတလောက်ပြောနေတာမှမလဲဘူးလားပြောရင်လည်းနီးပြအပေါက်ဆိုးတယ်ဖြစ်ဦးမယ်ကွင်းမေးမှာငါတလောက်အပေါက်ပြောနေတော့တကောင်းမှကြူးဆိုင်ဘူးဘောလုံးရလို့ရှိရင်နောက်မှာပဲပလာတာရိုက်နေတဲ့ရှေ့ကိုပို့ရှေ့ကိုပို့ငါတောက်လျှောက်ပြောနေတယ်ဒီနေရာမှာကစားတဲ့ကောင်ကဘာလုပ်နေလဲဒီထဲဝင်ဒီထဲဝင်ဆော့လို့ငါပြောနေတယ်နေ့ကြီးတော့ကိုကဒီမှာလေမင်းတို့ဒီထဲမှာဘာလုပ်နေလဲမျက်လုံးနဲ့တေချာကြည့်